အားလုံးပဲမင်္ဂလာပါရှင်ဒီနေ့ပြောပြပေးမယ့်ပုံပြင်လေးကတော့မောင်လိမ္မာဆိုတဲ့ပုံပြင်လေးပဲဖြစ်ပါတယ်ရှင်တခါကရွာတရွာမှာမောင်လိမ္မာလို့ခေါ်တဲ့မိဘမဲ့လူငယ်တဦးရှိတဲ့ဆွေမျိုးသားချင်းလည်းမရှိတာမို့သူ့ကိုရွာသူရွာသားတွေကပဲစောက်ရှောက်ထားရတယ်မောင်လိမ္မာရေထမင်းလာစားဟုတ်ကဲ့မောင်လိမ္မာကလည်းအိမ်မှုကိစ္စများကိုအလိုက်သိစွာကူညီလုပ်ကင်ပေးတယ်ရော့မောင်လိမ္မာအိမ်အတွက်ယူသွားကျေးဇူးပါဗျာဒီနေ့မောင်လိမ္မာဟာအကြံတစ်ခုပေါ်လာတယ်ငါဒီတိုင်းနေလို့မဖြစ်ဘူးမြို့တက်ပြီးအလုံလုံးမှာမောင်လိမ္မာဟာရွာလူကြီးတွေကိုအခွင့်တောင်းပြီးမြို့ကိုအလုံရှာဖို့ထွက်ခဲ့တယ်မြို့ကိုရောက်တော့အလုံကင်ရဖို့ရှာဖွေစုံစမ်းတဲ့တတိကြီးဥပိုကားစီမှာတော့အလုံသမားလူနေတယ်လို့ကြားတာပဲဒါအနဲ့ဥပိုကားစီကိုရောက်လာခဲ့တယ်ဒါအလုံရရလောက်ပါမယ်ခင်ဗျာမင်းတို့ကြည့်ရတာရိုးသားမဲ့ပုံပဲဒီနေ့ကစပြီးအလုတ်ဆင်းပြီတော့မောင်လိမ္မာဟာတထေးကြီးအိမ်ကထမင်းချက်ကိုကူညီလုပ်ကင်ပေးရတယ်မိဖို့ကြောင့်တည်းမှာမောင်လိမ္မာဟာမအားရရှာဘူးရေခက်ထင်းခွဲကြမ်းတိုက်ပကံစေစတဲ့အလုတ်မျိုးစုံကိုလုပ်ကင်ရတယ်ထမင်းချက်ကြီးကလည်းနေ့စဉ်ကြိမ်းမောင်းနေလို့တနေ့မှစိတ်မချမ်းသာရဘူးတဲ့ညအချိန်ရောက်တော့လေသူ့ခန်းထဲမှာကျွက်တွေတောင်းကျမ်းနေလို့ကောင်းကောင်းမအိပ်ရဘူးတဲ့ဒါအကြောင့်မောင်လိမ္မာဟာလူတယောက်စီကကြောင်တကောင်ကိုငွေအနှင်းငယ်နဲ့ဝယ်လိုက်တယ်ကြောင်ရောက်လာတဲ့နေ့ကစပြီးကျွဲ့ရံကအေးသွားလို့အေးအေးကြံအိပ်ရတော့တယ်တနေ့မှာဥဘောကရဲ့အသင်းဘောဟာကုံစီကူးစမ်းဖို့ပင်လယ်ခရီးထွက်ရတဲ့အချိန်ရောက်လာခဲ့တယ်တထေးကြီးဟာသူ့ရဲ့အလုသမားတွေကိုငွေကြေးတက်နိုင်သလောက်ထဲဝင်စေတယ်အမျက်ရတဲ့အခါအချိုးကျဝေပေးလေးရှိတယ်ကျွန်တော်မှထက်စရာငွေမရှိပါဘူး။ကြောင်ကလေးပဲရှိပါတယ်။ကဲဒါဆိုလေကြောင်ဟိုပဲထက်လိုက်ပေါ့ကွယ်။မောင်လိမ္မာနဲ့ကြောင်မလေးဟာပင်လယ်ခရီးကိုရောက်လာခဲ့တယ်။ကုံတင်သင်းဘောဟာမြို့တစ်မြို့ကိုစိုက်ရောက်လာခဲ့တယ်။မလိမ္မူးနဲ့အဖွဲ့ဟာအကောင်းဆုံးလက်ဆောင်တွေကိုမြို့သားကြီးကိုဆက်တာကြတယ်။သူတို့ကိုအရသာရှိတဲ့စားစရာတွေနဲ့အခန့်တဲ့အခါကြီးမားတဲ့ကြွက်ကြီးတွေကလာရောက်စားတောက်ပစ်လိုက်တယ်။တမျိုးလုံးဟာကျွဲ့အန်ဒရီနဲ့ရင်ဆိုင်နေရတဲ့အဲ့ဒီအချိန်မှာမောင်လိမ္မာရဲ့ကြောင်လင်းဟာခုံထွက်လာပြီးကျွဲ့တွေကိုတကောင်မကျန်တုတ်တင်ပြစ်တော့တယ်အဲ့ဒီမြို့မှာကြောင်မရှိတော့မြို့သားကြီးနဲ့လူအများဟာအလွန်အံ့ဩနေကြတယ်မလိမ္မူးဟာမောင်လိမ္မာရဲ့ကြောင်မလေးအပြင်ကြောင်ထီးလေးကိုပါလက်ဆောင်ပေးလိုက်တယ်ကြောင်တွေဟာလူတွေနဲ့ယဉ်ပါတဲ့တတဝါပါကြောင်ကလေးများမွေးလိုက်ရင်ကျွဲ့တရေရံကိုကြောက်စရာမလိုတော့ပါမြို့သားကြီးဟာကြောင်တွေကိုသဘောကျပြီးကိုပစ္စည်းအလုံးကိုတံပိုးရဲ့ဆယ်စပေးပြီးဝယ်လိုက်တယ်။နေရက်ကိုပြန်ရောက်တဲ့အခါတထေးကြီးဟာအကြောင်းစုံကိုသိရတော့တယ်။တရားမြတ်တဲ့တထေးကြီးဟာမောင်လိမ္မာကိုသူ့ရဲ့ကြောင်မလေးအတွက်ရတဲ့ရထိုက်တဲ့အဖိုးခါများစွာကိုပေးလိုက်တယ်။ရိုးသားဖြောက်မဲ့ပြီးသူတစ်ပါးအဖို့ချင်တာတက်တဲ့မောင်လိမ္မာလေးဟာငွေကြေးများစွာကိုပိုင်ဆိုင်တဲ့တထေးတူဖြစ်လာခဲ့တဲ့ကွယ်။ပုံမြင်လေးကတော့ဒီလောက်ပါပဲရှင်ပုံမြင်လေးကိုအဆုံးထိကြည့်ရှုနားဆင်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်